ရုရှားတူရကီနဲ့အီရန်နိုင်ငံတို့ကသဘောတူလက်မှတ်ရေးထိုးခဲ့ကြတဲ့အနည်းဆုံး6လသက်တမ်းကြာမြင့်မဲ့စစ်မှတ်မပြန့်ပွားရေးဆောင်သတ်မှတ်ရေးအတွက်အသေးစိတ်ဖော်ပြထားတဲ့သဘောတူမူကြမ်းတစ်စောင်ကိုရုရှားနိုင်ငံသားရေးဝန်ကြီးဌာနကမေလ6ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်အဲဒီစစ်မှတ်မပြန့်ပွားရေးဆောင်၄ခုတည်းကအကြီးဆုံးကတော့အစ်တလီပြည်နယ်နဲ့၎င်းနဲ့ကက်လျက်တီးရှိတဲ့ဟာမာခရိုင်အလက်ပိုနဲ့လာတာကီယာပြည်နယ်တွေပါဝင်တယ်လို့သိရပါတယ်။ကြန့်ရှိတဲ့ဇုံ၃ခုကတော့နိုင်ငံမြောက်ပိုင်းကအဝမ်းပြည်နယ်မြို့တော်ဒမတ်စကတ်ရဲ့အရှေ့ဘက်နဲ့နိုင်ငံတောင်ပိုင်းကဂျော်ဒန်နယ်စပ်တလျှောက်မှာတီးရှိတဲ့ဂူတာအရှေ့ပိုင်းဒေသတွေဖြစ်တယ်လို့လည်းသိရပါတယ်။အဲ့ဒီသဘောတူညီချက်ကိုအာမခံပေးတဲ့ရုရှားတူရကီနဲ့အီရန်နိုင်ငံတို့ဟာဇွန်လ၄ရက်နေ့မတိုင်မီစစ်မှတ်မပြန့်ပွားရေးစုံနဲ့ပတ်သက်တဲ့မြေပုံတွေကိုအပိသက်ရေးဆွဲအတည်ပြုရမှာဖြစ်ပြီးအဲ့ဒီနိုင်ငံ၃နိုင်ငံကသဘောတူမယ်ဆိုရင်အလိုအလျောက်တက်တန်းတိုးခွင့်ရနိုင်မှာဖြစ်တယ်လို့သိရပါတယ်။အဲ့ဒီသဘောတူညီချက်ဟာဆီးရီးယားစစ်တပ်နဲ့သဘုံတွေကြားမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကိုအခုတက်မှတ်လိုက်တဲ့စစ်မှတ်မပြန့်ပွားရေးစုံတွေအတွင်းမှာရပ်တန့်နိုင်ဖို့နဲ့လူသားချင်းစာနိုင်မှုဆိုင်ရာအကူအညီပေးရေးလမ်းကြောင်းတွေစေဘတ်ဆိုင်ရာအကူအညီပေးရေးနေရဲဆွန့်ခွာထွက်ပြေးခဲ့ရတဲ့စစ်ဘေးသင့်ပြည်သူတွေပြန်လည်ရောက်ရှိလာရေးနဲ့ပျက်စီးသွားတဲ့အခြေခံအဆောက်အုံတွေပြန်လည်တည်ဆောက်ရေးအတွက်ရည်ရွယ်ပြုလုပ်ခဲ့တာဖြစ်ပါတယ်အဲ့ဒီသဘောတူညီချက်ကိုအာမခံပေးတဲ့နိုင်ငံတွေဟာ IS အကြမ်းဖက်အဖွဲ့ El Nusra နဲ့စစ်မှတ်မပြန့်ပွားရေးစုံအတွင်းဘက်နဲ့ပြင်ပမှာရှိတဲ့အခြားစစ်သွေးကြွအဖွဲ့တွေကိုဆက်လက်ချိန်မုံသွားဖို့အတွက်လည်းကတိပြုခဲ့ကြတယ်လို့သိရပါတယ်။ Syria ပြည်တွင်းမှာရှိတဲ့နိုင်ငံရေးအတိုက်ခံတွေနဲ့လက်နက်ကိုင်အဖွဲ့တွေကတော့အဲ့ဒီအဆိုပြုချက်ကိုပယ်ချခဲ့ပြီး Russia ဟာ Syria သမ္မတ Bashar al-Assad နဲ့အီရန်ကြောထောက်နောက်ခံပြည်သူစစ်တွေကိုပြီးခဲ့တဲ့အပြစ်ရစဲရေးသဘောတူညီချက်တွေအပေါ်လေးစားလိုက်နာမှုရှိအောင်လှုံ့ဆော်နိုင်ခြင်းမရှိခဲ့ဘူးလို့ပြစ်တင်ပြောကြားထားပါတယ်။